ုံဘူတာကနေစတင်ထွက်ခွာလာပါပြီ။အနောက်မှာမြင်ရတော့တုံတန်းတွေကတော့စင်ကြိုက်တုံတန်းတွေပါ။စင်ကြိုက်တုံတန်းရဲ့မြင့်ဆုံးသောတုံထက်ကစံတော်ရှင်စင်ကြိုက်စေတီရှိရာတုံထက်ကတော့မြင့်ဆုံးသောတုံထက်ပါ။စံတော်ရှင်စင်ကြိုက်တုံထက်ကတော့ပင်လေမြင့်ပင်သက်ပေပေါင်းတောင်းထုံနဲ့22ပေရှိတယ်လို့ဇာတွေထဲမှာမှတ်တမ်းတင်ထားတာတွေ့ရတယ်။စင်ကြိုက်တောင်ကတော့ရန်ကုန်မြို့မြောင်ကြီးထားလမ်းနဲ့အပြိုင်ဒီမှာကလေကွင်းတွေပါ။နေရာတွေရောက်ပြီဆိုတော့ဒီလေကွင်းတွေကစပါးစိုက်တာမတွေ့ရဘူး။အားလုံးဒီတိုင်းလွတ်တယ်ရှိပါပဲ။တမမောင်ယထာပုတ္တရောင်ကမြေလွတ်မြေရိုင်းနာလို့မသိဘူးယထာပုတ္တရောင်ပိုင်းမြေလွတ်မြေရိုင်းနာတော့မသိဘူးဒီမှာတော့စင်ကြိုက်ရွာထဲကနေအပေါင်ကနေထွက်ခါနီးနေပါပြီဒါပေါင်မျိုးကနေတစားစားထွက်ခွာသွားနေပါပြီဒီမှာကလေးတွေကတော့ယထာလမ်းတစ်လျှောက်မှာသူတို့ကယထာလာတဲ့နေ့ပြီးလွာလူရက်ပြီးတော့ယထာပေါ်ကလူတွေပြချလာတဲ့ကြားလုံးတွေမောက်တွေကိုလူနှစ်ရက်နေသားမှာတွေ့ရတယ်။ယထာစီတိုင်းမှာဒီလိုကလင်းငယ်တွေကယထာတန်လမ်းပေးရနေပြေးလာပြီးသားပေါ်ကလူတွေပြချလာတဲ့မောက်တွေစားချရတဲ့ကြားလုံးတွေကိုပြေးနေရလူယူနေတာတွေ့ရလို့စိတ်ထဲမကောင်းမိတာမှန်ပါဒါကဒီယထာလမ်းပေးမှာနေထိုင်တဲ့ကလေးတွေအတွက်ကတော့နိစ္စသူကနေစင်နေတိုင်းလုံနေကြလို့တခုလို့ဖြစ်နေပါပြီ။ကျွန်တော်ကတုံတန်းကတော့မုဒ္ဓမတုံတန်းပါ။မုဒ္ဓမတုံတန်းလို့ခေါ်တော့ဘောဒီနေရာရောက်ဒီနေရာရောက်ရင်တော့စင်ကြိုက်တုံတန်းတို့နာမည်တစ်မျိုးနဲ့စတင်ခေါ်ဆိုပါတယ်။ဒါကနှုတ်တုံတန်းရရှိခြင်းကတော့တမျိုးတစ်ပေါက်မျက်စိကိုအမြင်ဆန်းစေပါတယ်စင်ကြိုက်တုံတန်းရလှတော့စိတ်ထဲမှာတမျိုးကြီးပဲဒီယထာပေါ်ကနေမြင်ရတဲ့ဒီစင်ကြိုက်တုံတန်းရလှတော့ဘုမာကအင်ချေရခက်စိတ်စိတ်ပါပဲအလံယထာပေါ်ကနေမြင်ရတဲ့ရှုခင်းတွေကမာချောင်းမျိုးချောင်းမျိုးပေါင်မျိုးကနေစတင်ထွက်ခွာသွားခဲ့ပါပြီအမမြင်ရတဲ့တောင်တွေဖြူထားတာမြင်ရတဲ့နေထားတာလည်းအဲ့ဒါကြောက်ထောက်လို့ရေစခန်းပေါ်နေစင်ကြိုက်မျိုးကစင်ကြိုက်တောင်ချေမှာရှိတော့ကြောက်ထောက်လို့ရေစခန်းတမမောက်ရင်တော့အဲ့လိုပဲခေါ်ရတာပေါ့စင်ကြိုက်ကြောက်ထောက်လို့ရေစခန်းပဲခေါ်ရမှာပေါ့ဒီကနေကြည့်ရရင်အထင်သာမြင်တာတွေ့ရပါတယ်ဓမ္မကလည်းကွင်းပြင်နေပါပေါင်နဲ့စင်ကြိုက်ကြားကလေပင်ပင်ပေါင်မျိုးနဲ့ဒီအောက်ဒရာရွာကြားကလေပင်ပင်မျိုးမျိုးခေါ်လို့ရပါတယ်ပေါင်နဲ့စင်ကြိုက်ပေါင်မျိုးနဲ့စင်ကြိုက်မျိုးကြားမှာတော့ရွာတရွာရှိပါတယ်အောက်ဒရာရွာပေါ့အောက်ဒရာနှစ်ရွာရှိပါတယ်ကာလန်မနပေးရဂီတာလာနဲ့နီးတဲ့ရွာကတော့အောက်ဒရာအပြင်ရွာပေါ့ကိုတောင်ချေကိုကာလန်ရဲ့ရှေ့ဘက်တောင်ချေကရွာကိုတော့သူခေါ်တာကဥဒရာအတွင်းရွာဥဒရာအတွင်းရွာကတော့ကိမျိုးများစုနေထိုင်တဲ့ရွာဥဒရာအပြင်ရွာကတော့ပမာနဲ့မွန်ကပြားတွေများစုနေထိုင်တဲ့ရွာမာလီမျိုးမွန်လီမျိုးနောက်ပြီးကပြားတွေဥဒရာအပြင်ရွာမှာနေတာများပါတယ်မှာက
လေကွင်းပြင်တွေပါဒီမှာစပါးဆိုင်ထားတလားလို့ကြည်ရတာစိမ့်စုံနေတာဆိုတော့မေစပါးပေါ့မြင်ရတဲ့တစ်ပင်တွေကတော့သံပင်သံပင်ကောက်ကူပင်စီပင်မချောင်းယူတန်းမီစပါးကဟိုမှာကမပြိုးပင်သူကကံပေါင်းတလျှောက်မှတော့မပြိုးပင်ကြီးစိုက်ကြတယ်ကျောက်ထောက်လေးကြီးစခန်းကျောက်တောင်တွေကိုဖြူပြီးတော့ကျောက်တွေထောက်လောက်တာဒီမှာပါရွာလဲတော့မသိအောက်တရာရွာလားမသိကြည့်ရအောက်တရာရွာဖြစ်ပုံများပါလေအောက်တရာပြင်ရွာဘာတို့ခေါ်တာဒေရာခေါ်တာအောက်တရာပြင်ရွာအလံဘီမှာတော့အင်ချေတွေကတိတ်အင်ချေကတိတ်ဟိုမှာဖြစ်တယ်ခတ်ချေချေပါအင်ချေတွေကခတ်ချေချေပါတော့ကအောက်တရာအပြင်ရွာနဲ့အတွင်းရွာကတော့ပုံမြုပ်နေစင်းကြိုင်မြုပ်ကြားမှာရှိရောရွာကလမကနေလာလို့ရတယ်လို့ထားနေလဲလာလို့ရတဲ့ရွာပါဒါအောက်တရာရွာကျော်သွားပါပြီဒေဟူသွားမယ်ဆိုစင်ကြိုက်မျိုးစီကိုခီးဆက်နေပါတယ်ယထာကတော့နောက်မှမြင်ရတဲ့တုံတန်းကစင်ကြိုက်တုံတန်းရဲ့တဘာဝလှရှုမြင်တွင်တွေကဒီနေရာကတော့စင်ကြိုက်မျိုးမရောက်ခင်မှာအောက်ဖို့အောက်တွေဖောက်နေတဲ့အောက်ဖို့လုပ်ငန်းပေါ့ဒီမှာအောက်ဖို့တုံညာပါတယ်အောက်ဖို့ဒီမှာအောက်ဖို့တခုအောက်ဖို့လုပ်ငန်းဒီမှာအောက်ဖို့လုပ်ငန်းဒီမှာအောက်ဖို့လုပ်ငန်းတွင်ကျဲဒီပြတာကြည့်ရတာဒီအောက်ဖို့တော်တော်များများတွေ့ရတယ်ဒီပေါင်မျိုးအောက်တရာပြင်ရွာနဲ့ပေါင်မျိုးကြားကစထားလမ်းပေးမှာတော့ဒီအောက်ဖို့လုပ်ငန်းကတော့အများကြီးတွေ့ရတယ်တတော်လေးတွင်ကျယ်တယ်လို့ယူဆရမယ်ထင်ပါတယ်မစင်ကြိုက်တောင်ကိုဖြူပြီးတော့ကျောက်ထောက်လောက်တဲ့စခန်းကတော့ဒီကနေကြည့်ရင်တော့မမြင်ရပေမဲ့ကျောက်တောင်ကိုဖြူထားတာတော့တွေ့ရတယ်ဒီမှာအောက်ဖို့လုပ်ငန်းအောက်တွေဖောက်တဲ့နေရာပေါ့အောက်ဖို့ပေါ့သူခေါ်အောက်ဖို့လုပ်ငန်းပေါ့ထာလန်နဲ့ပြီးပါပဲ။မာကချောင်းမျိုးတွေတော့ရှိပါလေ။နုံမာမြင်ရတဲ့တောင်ထိပ်ကတော့စင်ကြိုက်တောင်ထိပ်ဖြစ်မယ်ထင်ပါတယ်။တောင်ကမဆောက်တဲ့နေသားမှာရှိပါတယ်။မစင်ကြိုက်မျိုးကလူမအင်ချီတစားတစားတွေ့နေရပါပြီဒါစင်ကြိုင်မျိုးမကြခင်ရောက်တော့မဲ့နေတာဒီမှာစင်ကြိုင်မျိုးစင်ချေဖုံးရက်ကွက်လို့ပြောလို့ရပါတယ်ဘုနဝတုံတန်းကစင်ကြိုင်တုံတန်းရင်းမိဆောင်တော့တောင်ထက新街東丹格雷馬東丹東丹的種苗苗是吧咧地邊嘛啦穆德馬跟達新街廟又要吧穆德馬呢殺退的呢穆德馬東丹諾勒布東丹馬新格雷馬東丹可拉米里啊地邊要了呢新街東丹達新街廟為你吧新街廟啊တော့穆巴達呢可拉嘎東丹恰丹恰တိုင်ဆိုတာကခြေရင်ပြောတာကြဆိုတာဖျားခြေရင်မှာရှိတဲ့မြုပ်ဖျားခြေရင်မှာတည်ထားတော့မြုပ်ဖျားခြေရင်မှာတည်ထားတော့ရွာကိုမော်လို့ခေါ်
bà con chành chậm đông chành chậm đã là đi vay tham anh chồng nhị phi bồ la phong ba vay nhị phi bồ la phong ba rồi san đô sinh sinh trai sẽ đi tới chi nhưng mà vay thì thà để tôi mua làm món ba đã chành chậm cả nè khứ mà lúc khó ra cả sinh trai vô lý mong bà ra chanh chắc cái này sinh đất là ra bà sinh trai gà rồi ô mà nó rồi là bố luôn cậu tổng trang mà xong này là tổng trai gà rồi là sinh trai sẵn đồ xin tổng trai bà sinh trai tổng trai gà rồi cá này là tê lùi à bà chinh này là tê lùi à bà rồi xin chế tổng thể giáo bên lề miền đất biển thật xí lề bề tổng thầu nên là sân nắp bề xí bà rê xin chế ta xin chế bù đà yào mà xin chế bù đà yào mà chọc thầu lâu yì lâu nha sáng nghe được khu lô phiên lề bà rê xin chế như bà rô bên lề miền đất biển thật bề bông tổng sát bề bồ mà tệ ra rê như bà xin chế như bà rô môn lưu nhu rì nhá dung nê thang đó như nghe lê tìm như bà xin chào nhiều cả lũ gì ta tông cho lũ gì cả đó nó tông cho lắm thì xin mẹ thêm bà đấy xin chào nhiều xin chào nhiều ta xin chào bù trai ông bà nhiều ngày lấy thêm nhiều gì bù trai ông gì được không bà xin chế bù trà gà rồi tao cho cô cha này bà đi xin chế bù trà yong bà bù trà yong gà này tại nhiều ngày đi tìm nhiều cái bù trà yong gì được không bà để mà cháu về bé sư phụng tha bà đấy cháu chín nó cũng sang nhập sinh này bà đấy ô mi sông đồ đồng thế gà rồi là xin chế sang đồ xin đồng thế bà đồng thời mà nó sinh trái sinh đôi sinh sẽ đi đâu chứ thì chỉ bảo đấy thì sẽ đi ra rồi sẽ không tham ăn nguyên muốn lưu nhiều để đi ra rồi sẽ không sẽ đi đâu được sửa thì sẽ đi có suy bi bi rồi thì sinh trái miêu á phải bỏ nó ra ba thì mà giờ thắt đan lan bi mà sinh trái bút đây ông bi mà rồi giờ thắt đan lan hông về sĩ ba đông về ngay tuy ở đây mà xin chào nhiều người lưu niệm niệm anh chị tuy ba chỉ thắt đan lan này tôi tôi với mà chỉ ở đây thì như quên là tuy ba chỉ thắt đan lan chỉ thắt này phụ sống như vốn chỉ thắt này gặp để như rồi phải vô nhà mà đấy không mà có nhiều cái gì bị ở lưu niệm hình về phía này vào đi hôm mà các phong đa hoa đại ta xin ta trong yêu trong yêu được không ta đàn làm gì ở trong yêu này ta xin trái miêu à đàn làm này thế mà các bạn đi rồi chong gu lu toa chong gu lu toa tra tu nam ya tu ya re chong gu lu de phya lu ya re tra nge le nya yi sauk tha la tu ya re nyin gu ya ta myo ga ti lu nyin gu ga ro ta cha myo dwe ma ro tai ma ma ti ro ma ti yu ro ti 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 sin chai myo ma ro ti lu tra nge ga ta to re nya re lo tu ya re chị đi ra đó khát say say vào vậy Thank you.
င်းစင်ကြင်မြူပါစင်ကြင်မြူကတော့ထပ်ခွာလို့ထပ်ခွာသွားပါပြီစင်ကြင်မြူနေဆက်ခပ်ပါပြီဘုရင်နေမှာကတည်းကဘုရင်ငင်းခရိုင်နဲ့ထောင်ခရိုင်ခရိုင်တစ်ခုပဲရှိပါတယ်စင်ကြင်မြူကတော့ထောင်ခရိုင်ပေါင်းမြူနေထဲမှာပါဝင်ပါတယ်စင်ကြင်ကတော့အမှန်မြူနေတဲ့မြူကြီးစီပါစီတမချေရတော့တမမြင့်ငယ်လေးမျိုးပါဘုမတောင်တန်းတွေကတော့စင်ကြိုက်တောင်တန်းတွေပါစင်ကြိုက်တောင်တန်းကတော့မိုးတွင်ပိုင်းဆိုရင်ဒီမှာကဘီနေကတော့ဒီနေရာတွေတည်တာပါဒီစင်ကြိုက်တောင်ချိန်မှာဒီကုန်းရှိပါတဲ့အတွက်ကြောက်တင်ဘိုးစေတီကြောက်တင်ဘိုးဒီကုန်းမော်လေးသူခေါ်တယ်အမှားကမူတင်ပါဆိုရည်သာစီပါတယ်ညစ်စတဲ့ပေးစေယုံငယ်ဒီကုန်းအဲ့ဒီကြောက်တင်ဘိုးရဲ့ဘုံလေးမှာဒီစုပ်ထားတာတွေ့ရတယ်ကြောက်တင်ဘိုးရဲ့ကုန်းကတော့ဝါဆူနာတယ်မှာဆိုပြီးဝေးတော်လာတော့ဒီဆိုတာတင်မလာရောဒီကစားကြတာများပါဘူးတင်မရောချုပ်တင်မောဒီတကောဆာလူကြီးရန်များပါတယ်ဒါစင်တဲ့မျိုးကနေစတဲ့ထွက်ခွာလို့နေပါပြီစင်တဲ့တောင်ကမချောင်းယူနေပါဒီပြမှာကတော့တောက်လျှောက်ကတော့တောင်တန်းတွေကြီးတယ်။တောင်တန်းကကားလမ်းနဲ့ပြန်ချလမ်းနဲ့ပြန်လာပဲ။ရှုခင်းတွေကလည်းတမျိုးမြင်ဆန်းလာတယ်။ဒီလိုမြင်ဝင်းမျိုးဒီလိုနေတာကျန်တဲ့မျိုးပြမှာတော့တည်ဝင်းမှုကြီးနေသည်ထောင်ခိုင်တွင်ကထပ်တန်းလမ်းပြန်မျိုးတွေများစုဒီလိုမြင်ဝင်းမျိုးတွေ့ရတယ်ဟိုမှာကစပါးနေနေစပါးစိုက်ခင်းပေါ့ဒီမှာမြေခွဲရိုက်ထားပြီးပါပြီမြေခွဲရိုက်ပြီးွားရင်တော့လေဒီနေ့အင်ဂျင်ဖြစ်ကုန်လာတော့မကြတော့ဘူးပေါ့ဒီမြေကိုရောက်သွားတယ်ဒီနေ့ကလည်းဒီမှာမြေခွဲတော့လည်းနေထားတာတွေ့ရတယ်ကြောက်တာပဲပြင်းမြုပ်လေတော့မသိဘူးဒါဆက်သွားနေပါလေဒီမှာကစလီပါတောင်းနေတဲ့ဘာချာတလမ်းပေးမှာစလီပါတောင်းဟောင်းပြီးစူထားတာတွေ့ရတယ်
ဘာတော်တော်စိုက်ထားတာတွေ့ရတယ်။လူစဘာကအဓိကဒီမြန်ပြည်နယ်တထောင်ပြည်နယ်တော့စဘာစိုက်ပျိုးရေးလုပ်ငန်းအဓိကအားထားတဲ့ခရိုင်ခရိုင်တစ်ခုပါ။ပုံမြင့်နေကတော့စဘာစိုက်ပျိုးမှုအများဆုံးတော့မြို့နယ်တစ်ခုပါ။မြန်ပြည်နယ်ထဲမှာကပေါင်းတထောင်ဒီမြို့နယ်တစ်ခုကတော့စဘာထွက်များတဲ့မြို့နယ်တွေပါ။အကြောင်းလူစဘာမူစဘာစိုက်ပျိုးတာတင်းတင်းကျပ်ကျပ်တွင်းရတယ်တမန်လူစဘာပေါ်တယ်တန်လျာတိဆိုတော့ဒီမှာဆန်ဆက်တွေဖြစ်ပေါ်များပါတယ်ယထာလန်ကြောင်ကကာလန်စေတီနမေရောမသိဘူးဒီမှာလူစဘာစိုက်ထားတာတင်းတင်းကျပ်ကျပ်စိုက်ထားတယ်ဥမာကကာလန်ကျန်ကမလေးလိုက်ကာလန်မောဒီမှာကာလန်မနဲ့ထာလန်ကတော့မြင်းပြန်ကြရရှင်ကြီးရဲ့နေသားမှာတွေ့ရတယ်ဒါဆိုကြည့်ပါလေဒီခေါ်လာတာပြင်းနေချင်းဆက်လမ်းမပြီးတော့ဆက်လမ်းမဒီခေါ်လို့ရတာပေါ့ကောင်းမောင်းနေပါပဲဘယ်ကိုရောက်နေလဲတော့မသိတော့ဘယ်ရောက်ဘယ်ရောက်လဲတော့မသိတတ်တော့ဒါကရင်းငယ်ရောက်တော့မှာဒါရထားလမ်းနဲ့ကားလမ်းအမြင်ကြံတာမြထားမှာတွေ့ရတယ်သူကရင်းငယ်မျိုးငယ်လေးကိုရောက်နေပါပြီရင်းငယ်မျိုးထဲရောက်ပါပြီဟိုမှာကျန်ကောင်းတဲ့နားရဲ့မန္တုံကန်းကအရင်ရင်မျိုးပါရင်းရင်မျိုးကတော့တယောက်ပုပ်ပမာလူစုရင်းရင်းစီနေထိုင်ပါလေရင်းရင်မျိုးကတော့မုံရယ်နဲ့နေချင်းတော့ပဲတွေ့ရပါအိကကတော့တယောက်ရင်းတယောက်ကဗျာတွေပမာလူတွေတော့ပြင်းနေမုံတွေချာတိုင်းတာတနေချင်းတော့နေထိုင်ပါလေရင်းရင်မျိုးပါတော့ရင်းငယ်မျိုးရင်းငယ်မျိုးပါပဲမကာလနဲ့ထာလဖြတ်တဲ့နေရာဟုတ်ပြီဒီမှာထာဖြတ်သွားပါပြီဒါရင်းငယ်မျိုးပါရင်းငယ်မျိုးပါဒီမှာက
ချောင်းကူတရာရင်းငင်ချောင်းပေါ်လေးဒီချောင်းကတော့ရင်းငင်ညို့လေဖြတ်သွားတာပါမရင်းငင်ညို့ညို့ကတော့ချင်းချင်းလေးပါညို့ကမဖုံးကြီးကြောင်人人有吧那嘎啦呢一擦啦撇抓的你呀吧你人人有吗呗ငင်ငင်မြို့ငင်ငင်ဗုဒ္ဓတော့ရောက်ခါနီးနေပါပြီတမဝေးတော့ပါဘူးငင်ငင်မြို့ရဲ့မြောက်ပတ်ချမ်းဗောလေးခေါ်တာကဒါငင်ငင်ဗုဒ္ဓရောက်ခါနီးနေပါပြီငင်ငင်ဗုဒ္ဓရောက်ခါနီးနေပါပြီဒါငင်ငင်ဗုဒ္ဓပါကြတဲ့ရောက်နေပါပြီဒီနေ့တောင်းပြီဒါကြီးနေတာပါဗျာဒီမှာ sleeper down နေဘုဒ္ဓယောင်တွေများတော်တော်များများက sleeper down အဟောင်းတွေကိုဘုဒ္ဓယောင်ဘေးရတန်လန်းယထာတန်လန်းတွေဒီတိုင်းထားရတာတွေ့ရတယ် sleeper down နေမသုံးပြတော့တင်မှာဟိုမှာကတန်လန်းဟောင်းတွေအများကြီးပဲဟာအိုးယထာတန်လန်းဟောင်းတွေဒါရင်းငယ်ဘုဒ္ဓယောင်ပါ Thank you.